ထောင်းတုံးရဲ့ဆက်ဆက်ပြည့်နှစ်2018ခုနှစ်နိုဘင်မာလ29ရက်မန္တလေးတိုင်းဒေသကြီးကျောက်ဆက်ခရိုင်စင်ကိုစင်ခိုင်မြို့နယ်တောမရွာရင်းချမ်းစေရနာကျောင်းတိုက်အတွင်ဆောက်လုပ်လူတန်အသည့်စိုးစေရနာကျောင်းဆောင်တော် တွင်စင်ကျမပြုလို့အသည်ဦးအောင်စောတော်မိမိသားစုနှင့်ကျောင်းတိုင်ကကျောင်းတိုင်ကမှမြဆုပောင်းဆောက်လို့လူတန်းအသည့်စိုးစီရနာကျောင်းဆောင်မို့ဦးကုတီမြရှေးဆက်သွင်းချလူတန်းခြင်းကျောင်းလူပူဇာလူတော်မင်္ဂလာအခမ်းအနာအနုမောဒနာနှင့်ဩဝါဒတရားဘုရားမြတ်စွာ သာသနာတော်နှင့်ကြုံတွေ့တဲ့အခါမှာသာသနာတော်နဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတယ်။တန်ဃာတော်ရှင်မြတ်များဆွမ်းလှူဒန်းခြင်း၊သင်္ကန်းလှူဒန်းခြင်း၊ကျောင်းဆောက်လှူဒန်းခြင်း၊မကြမ်းမမာတဲ့အခါမှာဆေးဝါးလှူဒန်းခြင်းလို့ဆိုတယ်။ဆွမ်းသင်္ကန်းကျောင်းဆေးပစ္စည်းလေးပါလို့ခေါ်ကြတယ်။ပစ္စည်းဆိုတဲ့အဓိပ္ပာယ်က ဘဝမှာအသက်ရှင်တည်နေဖို့ရအတွက်အထောက်အကူများလို့အဓိပ္ပာယ်ရအထောက်ပံ့ဘဝမှာအသက်ရှင်မှုအတွက်အထောက်အကူ၄မျိုးရှိတယ်တို့ကြောင့်ဒီမှာလည်းပဲဒီ၄မျိုးပဲတန်ဃာတွေလည်း၄မျိုးပဲရရှိပုံရရှိနေတာလည်းကွဲပြားခြားနာတတ္တလောကကြီးတစ်ခုလုံးမှာဘဝရထားပြီးအသက်ရှင်မှုအတွက်လိုအပ်ချက် အထူးသဖြင့်လူတွေရဲ့လူအချက်ကပါနေတော့ဆိုလူဖြစ်မွေးဖွားလာတဲ့အခါမှာစားစရာရှိရမယ်စားစရာမရှိရင်အသက်မရှင်နိုင်ဘူးဒါတစ်ခုကျန်နေကြတော့ဆွမ်းလို့ခေါ်တာပေါ့နော်လူတွေကြတော့နေစဉ်စားတဲ့အစာအာဟာရနောက်တစ်ခါရာသီဥတုအကာအကွယ်ပြုဖို့ရာသို့မဟုတ်တင်းနောက်တင်းနဲ့ရှိဖို့ အဝတ်ဆိုတာလိုအပ်တယ်ပေါ့။ယဟန်နေကြတော့သင်္ကန်းပေါ့။အဝတ်ဆိုတာလိုအပ်တယ်။အသက်ရှင်မှုအတွက်လူသားတွေမှာအဝတ်လိုအပ်တယ်။နောက်တစ်ခုကတော့စားစရာလည်းရှိပြီ၊ဝတ်စရာလည်းရှိပြီဆိုတဲ့နောက်မှာမိုးလုံလေလုံအနည်းခသိင်ကင်းငိမ့်မှုရအတွက်လုံခြုံစိတ်ချရတဲ့အဆောက်အအုံဆိုလိုအပ်လာပြန်။ အဲ့ဒီအဆောက်အအုံနဲ့နေမှလေပူမိုးတန်တို့ရှားသည့်ဥရုဒန်တွေခန္ဓာရည်ပြီးအသက်ရှင်နိုင်တာဖြစ်တယ်။ဖေးရန်အန္တရာယ်တွေလုံခြုံစိတ်ချရပြီးအသက်ရှည်စွာနေနိုင်တာဖြစ်တယ်။အဆောက်အအုံမရှိဘူးဆိုလို့ရှိရင်လူတွေဟာကြာကြာအသက်ရှင်မှုခက်ခဲတယ်ပေါ့နော်။အဆောက်အအုံနဲ့မှနေတဲ့အခါမှာအသက်80 90တရာထိအောင် တတန်အားရစွာနေထိုင်သွားကြတာအဆောက်အုံကအကာအကွယ်ပေးထားတာဒါကြောင့်မို့နေစရာဆိုတဲ့အဆောက်အုံလည်းလိုအပ်တယ်မကြမ်းမမာဘူးဆိုတဲ့အခါမှာယောဂဝိရဏပျောက်ခင်းစေတတ်တဲ့ဆေးကျမ်းမမှုကိုထောက်ကူပြုတတ်တဲ့ဆေးဆိုတာလိုအပ်တယ်ပေါင်းလိုက်တဲ့အခါကျတော့စားစရာရဲ့ဝတ်စရာရဲ့ နေထိုင်စရာအဆောက်အအုံရဲ့မကြမ်းမမရင်ဆေးဝါးဆိုတာအသက်ရှိဖို့အတွက်လိုအပ်ချက်တွေပဲဖြစ်တယ်ပေါ့နော်လူတိုင်းလူတိုင်းဟာအသက်ရှိဖို့အတွက်လိုအပ်ချက်တွေကိုဖြည့်ဆည်းပြီးတော့ဘဝမှာအသက်ရှိနေထိုင်ရတာဖြစ်တယ်ကိုဘဝလုံခြုံစိတ်ချရပြီးအသက်ရှိတည်နေတဲ့အခါမှာရဘုရားရဲ့အဆုံးအမကိုရရှိထားကြတဲ့ဘုရားဘာသာဝင်သူတော်စင်တွေဟာ တဖက်တလန်းကလည်းပဲငါတို့အတွက်စားစရာဝတ်စရာနေစရာမကြမ်းမမရင်ဆေးဝါးဆိုတာတို့လုံလောက်ပြီမြတ်ဗုဒ္ဓရဲ့တပိတာဝကတွေဘက်ကချိလိုက်တဲ့အခါမှာစားစရာဝတ်စရာနေစရာမကြမ်းမမရင်ဆေးဝါးဆိုတာလိုအပ်ချက်တွေရှိနေတယ်ဆိုတာကိုတတိထားမိလာကြတယ်။မြတ်စွာဘုရားကတော့ တန်ဃာတွေကိုသာသနာပေါင်းဝင်ကြတဲ့ကဘယ်သူမှဝန်ထုပ်ဝန်မှုမဖြစ်စေရဆိုတဲ့
วินิสิกามาสมาธาราชีเดบอเนาะสาธยาเนปัตติลาลุชิงปิณฑิยาโลภะโพสนะนิตายะปัพพิสาတိန်တစုံလက်လက်ပြီးဆွမ်းခံလို့ရတဲ့အစာအာဟာရဒီပင်နေရဟန်းတော်တွေအတွက်လုံလောက်တဲ့အစာအာဟာရလို့သတ်မှတ်ထားအဲ့ဒီတို့ခွင့်ပြုတာဘာကြောင့်လဲဆိုလို့ရှိရင်တိန်တစုံလက်လက်ဆွမ်းခံခြင်းအားဖြင့်အိမ်တိုင်းအိမ်တိုင်းကလည်းအလုတ်ကင်မပြတ်တစ်ဖက်ကလည်းကုသကောင်းမှုတွေရတယ်တန်ဃာတွေအနေနဲ့ကလည်းပဲဆွမ်းခံပြည့်စုံပြီးတော့အသက်ရှိဖို့အတွက်ထောက်ကူဖြစ်တယ်။နှစ်ဦးနှစ်ဝအကျိုးရှိတယ်လို့ဆိုလို့အဲ့တော့တရားတော်မှတွေအနေနဲ့စဉ်းစားကြည့်ရမယ်ဆိုရင်ဘုရားဘာသာနိုင်ငံမှာဆိုရင်နတ်နဲ့စောစောတန်ဃာတွေရွာတွေရထဲကြွလာပြီဆိုလို့ရှိရင်ဘာနဲ့ဥပမာတူလို့ဆိုနေစင်နဲ့အမြခုဝိချေတနာတွေလာပြီးတော့ပေးနေတယ်လို့ဖြစ်တယ်ပေါ့နော်။ယရနာစိန်ဒုတ်တွေလာပြီးတော့ပေးနေတယ်လို့ဖြစ်တယ်။တော်ပေးတိုင်းရသလားလို့ဆိုယူထပ်တဲ့သူကြတာပေါ့နော်တရားဆိုရက်လက်ရှိဖို့လိုအပ်တယ်ရှင်နေကတရားဖြစ်ဖို့လိုအပ်ရှင်နေကတရားဖြစ်ပြီဆိုရင်ဆွမ်းလေးတစုံလောင်းလိုက်မယ်အဲ့ဒီကောင်းမှုဟာဘဝမှာအစာအစာငတ်ပြတ်ခြင်းဆိုရက်ဘေးဆိုးရန်ဆိုကနေကာကွယ်ပြီးသားဖြစ်သွားတယ်နော်ကာကွယ်ပြီးသားဖြစ်သွားမြတ်စွာဘုရားလက်ထက်တုန်းကရှင်နုရုဒ္ဓဆွမ်းခံကြွားလာတဲ့အခါအိန္ဒကဆိုတဲ့လူတစ်ယောက်ကရှင်နုရုဒ္ဓကိုဆွမ်းလေးတစ်စုံလောင်းလိုက်တာအဲ့လောင်းလိုက်တဲ့ဆွမ်းကြောင်သူဟာတာဝရိန္ဒနတ်ပြည်မှာဘုံတကူကြီးတဲ့နတ်သားတော်ဖြစ်တယ်နော်ဒါဖြင့်ဆွမ်းလေးတစ်စုံလောင်းတာနဲ့အဲ့လောက်ဖြစ်နိုင်သလားလို့ခုခေတ်ကိုယ့်ကိုစဉ်းစားဆင်ခြင်ပြီးတော့ကြည့်တဲ့နေပေါ့နော်ဒီကုသိုလ်လေးတစ်ခုကတော့လောက်ထီအောင်အစွမ်းထက်သလားလို့ဆိုဒါနကောင်းမှုလုပ်တဲ့အခါမှာတစ်ပင်စိုက်တာနဲ့အလားသဏ္ဍာန်တူတယ်ကိုယ်စိုက်တဲ့ကိုယ်စိုက်တော့ကိုယ်အိမ်ခြံထဲမှာတရားစိတ်လေးတစ်စိတ်ကိုပြိုးလိုက်တယ်အဲ့ဒီတရားကမျိုးကောင်းဖြစ်နေသည့်အတွက်ကြောင့်မြေကလည်းကောင်းတရားစိတ်ကလည်းမျိုးကောင်းနှစ်စဉ်နှစ်တိုင်းအသီးတွေပေးလိုက်တာတသက်တာစားမကုန်အောင်ရသွားတယ်အဲ့ဒီလိုရောမဖြစ်နိုင်ဘူးလားနော်လက်တွေ့အားဖြင့်ကိုစိုက်လိုက်တာတစီတယ်တရသီးတွေရတာရောင်းစားဖို့ရောကိုစားဖို့ရောရတာတွေကြတော့အများကြီးဖြစ်တယ်လေအများကြီးဖြစ်တယ်စိုက်တာကတစီတယ်ရလိုက်တာကအများကြီးဒါနကောင်းမှုဆိုတာအဲ့ဒီသဘောရှိတယ်နော်အဲ့ဒီသဘောရှိတယ်ကိုလုပ်တာတစ်ခုတည်းဖြစ်ပေမဲ့လို့ရတဲ့အခါအများကြီးရတာဒါဒါနရဲ့စွမ်းအားတစ်ခုပဲပေါ့နော်ရှင်ထဲမှာလည်းပဲလှူလိုက်တန်းလိုက်တဲ့အချိန်မှာစေရနာတွေကသူဟာစိတ်စေရနာရဲ့နန္တရားရဲ့သဘောတရားကလက်ဖြစ်တဲ့အတွက်အတီးလက်ဖြစ်တဲ့အတွက်ဆိုတော့တစ်စက္ကန့်အတွင်းမှာတန်းချီဖြစ်နိုင်တယ်လို့ဆိုခရေတန်းလောက်ဖြစ်နိုင်တယ်လို့ဆိုတာပေါ့နော်ခရေတန်းမဖြစ်နိုင်အောင်တန်းချီဖြစ်တဲ့ဆိုရင်စေရနာပေါင်းတန်းချီရှိအဲ့ဒီတန်းချီရှိတဲ့စေရနာဆောင်အားတွေဟာဘဝမှာမျိုးစေ့တွေအလားအကျိုးပေးဖို့ဖြစ်လာတယ်။ဒါကြောင့်မို့ကိုယ်ရွာကိုယ့်ရက်ွက်ထဲမှာတန်ဃာတစ်ပါးဆွမ်းကကြွားလာပြီဆိုရင်ဆွမ်းလေးတစ်စုံရှင်ထဲကတရားဆွမ်းအားနဲ့ကိုယ်မှာတရားဆွမ်းအားတွေရှိတယ်။ဘာဝသီလဆိုရဲကိုချင်းသီလလည်းရှိတယ်။ဇာဘူးနာဝကုသိုလ်ကောင်းမှုလုပ်တယ်လို့ဆိုတာဟာကောင်းကျိုးချမ်းသာတွေရတယ်ဆိုတော့ဇာဘူးနာဝတုတ္တလည်းရှိတယ်။ကိုရှိတဲ့ထဲကကိုစားမဲ့ထဲကနေခွဲဝေပြီးတော့မုံမုံမြတ်မြတ်လှူဒန်းလိုက်တဲ့စာကလည်းရှိတယ်။လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်လို့သိလိုက်တဲ့ပညာလည်းရှိတယ်ဆိုတော့တတ္တသီလတုတ္တစာကပညာ၅မျိုးနဲ့ပြည့်စုံသွားတာ။နော်။အဲ့ဒီ၅မျိုးနဲ့ပြည့်စုံပြီးလှုပ်လိုက်တဲ့အလုပ်တစ်ခုဟာကိုယ်လိုချင်တဲ့ဆန္ဒကိုဖြစ်စီပေးနိုင်တယ်လို့သူတို့ပြောတာเนาะရှင်နဲ့မှာတရားရှိရမယ်သီလရှိရမယ်အဲ့ဒီ၅ခုတည်းကတစ်ခုခုချုပ်နေရင်တော့ပြည့်စုံမှာပြည့်စုံမှာပေါ့เนาะ၅ခုစလုံးရှိပြီဆိုလို့ရှိရင်ကိုယ်ဆန္ဒပြည့်စုံတယ်လို့သင်္ခါရုပ္ပတ္တိတုတ်မှာမြတ်စွာဘုရားဟောတာရှိအဲ့ဒီ၅ခုရှိပြီဆုတောင်းရမှာဖြစ်တယ်ဆုတောင်းဆိုတာကိုယ့်ရဲ့ရည်ညွှန်းချက်ကိုဖော်ထုတ်ခြင်းပဲဖြစ်တယ်ဘာအတွက်လုပ်တယ်ဆိုရည်ညွှန်းချက်ပေါ့
แล้วยินยงจะกัดท่าระฮะอุติเจท่าเจนนะพี่เด้เล่าสาวนาการอ่ะที่เล่าเช่นเล่าเล่าสาวนาการจังเดียทุกจังเดียเย่จูบีเมเนียกูยินยงนาการอุติเจจูบีมาเอริกันเดียกับเบจูบีตัวกูอุติเจได้ไลฟ์อีโรจูบีกามเอาเนี่ยข้ามาเนาะกากูว่าดาวมองน่ะล่ะยามมองมาล่ะอุติเจตะคูทาเนาะตองเบ็ดมองรู้สิงกาก็ตองเบ็ดกูยื้อตัวมาสติยาเร่งไกลพี่รอลัญญองตะชอกกูกูตั้วหลุในญากูกาปุ๊ส่งไปดิไอ้ตะโบเบ้คุตุกองกูลุเตะคำมาเบ้กูอุติมาแลกูอุติในญายောက်ตัวมาเดี๋ยวนี้สกายอุติดาล่ะมันเลอุติดาล่ะเนาะ60อุติดาล่ะยังกูอุติมาล่ะอุติในเบ้กูแห่ไล่รู้สิงဒီကဒီလမ်းကြောင်းကိုလျှောက်သွားမှာပဲလမ်းကြောင်းนี่များစွာရှိတဲ့ထဲကိုသွားလို့ရနေရောက်သွားတယ်အဲ့ဒီဘောလို့ပဲကုသိုလ်ကောင်းမှုလုပ်ပြီးဆိုရင်ဥတီချက်ကလေးထားအဲ့ဒီဥတီချက်ကိုဖြည့်ဆည်းပေးနိုင်တဲ့အကြောင်းတရား၅မျိုးကတတ္တသီလသုတစာကပညာလို့ဒီ၅ခုပြည့်စုံအောင်เนาะလောကလူတွေကတော့မဟုတ်ဘူးသုတော်မြေဖရာသုတော်မှပြည့်တယ်လို့ထင်တယ်ဖရာမှန်တယ်များသုတော်မြေကြီးပဲအခုဒီကျောင်းမောက်ကိုဝယ်ထားတယ်ဖရာလည်းသုတော်မြေပဲလမ်းမှာတည်ထားတဲ့စေရီပထိုးတွေလည်းသုတော်မြေပဲဖះဆိုရင်တူတူပဲဟုတ်လားကောရမမြတ်စွာဘုရားကိုရည်ညွှန်းပြီးတော့တည်ထားလှူဒန်းကြတာဖြစ်လို့ဖះဆိုတာတူတူပဲရွှေရှိသောမရှိသောเนาะဘယ်ဖះပဲဖြစ်ဖြစ်ယုတ်တိလေးစားပြီးတော့ကိုယ့်ရင်ထဲကဒီငါးချက်ရှင်စုပန်လို့ရသွားပြီအဲ့တော့နည်းနည်းတိုင်းမြတ်စွာဘုရားရဲ့ခွင့်ပြုပြည့်ညတ်ထားတဲ့ကောင်းရွချမ်းသာအလုတ်ကိုင်းမပြည့်ကိုယ့်အိမ်ကိုရက်ကွယ်ဖို့ကြွလာတဲ့တန်ခါတော်ဘာကိုဆွန်းလောင်းလိုက်တယ်ဆိုတဲ့ကုသိုလ်ဒီကုသိုလ်တွေရဖို့အတွက်မြတ်စွာဘုရားကရည်ရွယ်ချက်ထားတာပဲဖြစ်တယ်ဗောလူတိုင်းလူတိုင်းအလွယ်တကူကုသိုလ်ကောင်းမှုအကြောင်းဆိုတာရောက်ချင်မှရောက်တယ်လေကိုယ်လုံးနဲ့ကိုယ်ရောက်ချင်မှရောက်ကြအဲ့တော့ကိုယ့်အိမ်ရှိမှတန်ခါတော်ရက်လာတယ်ဆိုတဲ့အချိန်မှာရင်ထဲကတရာစွမ်းအားနဲ့လှူဒန်းလိုက်မယ်ဆိုရင်ကုသိုလ်ရသွားတယ်ဒါကြောင့်မို့ပိဏိယလောဘဘောဇနနေတယပပိစာဆွမ်းခံလို့ရတဲ့ဆွမ်းနေအဲ့ဒီဆွမ်းနေပေါ်မိပြုပြီးတော့ယန္တရားအထောက်ဖို့မြတ်စွာဘုရားတိုးတော်တခြားဆွမ်းနေမလိုက်လက်မခံရဘူးလားလို့ဒီလိုတော့မဟုတ်ဘူးတရားတရားဟာလျော်စွာတရားတော်တွေကပင်ဖိတ်လှူတာတွေရှိတယ်ဥပုံတွေလှူတာတွေရှိတယ်တန်ခါတွေအလုံးတန်ခါကုန်ပင့်တာရှိတယ်တန်ခါတွေကရွေးကောက်ပြီးလှူတာရှိတယ်မဲစိစေးတယ်မဲနဲ့လှူတာရှိတယ်ဘယ်လိုဆွမ်းမျိုးပဲဖြစ်ဖြစ်ဒါကြောင်မရီလှူတဲ့ဆွမ်းဆိုလို့ရှိရင်ပိဏိယလောဘထဲမှာကျုံးမင်ပြီးအတိတွေကလာပါဆိုတဲ့ပိဏိယလောဘတဲ့ပိုးလာတဲ့ဆွမ်းကွန်းနေမမဲအခုလိုကြောင်းရည်ရချဘွယ်တန်ဃာတွေပြင့်ပြီးဆွမ်းလှူတယ်အိမ်တက်မင်္ဂလာလုပ်ပြီးဆွမ်းလှူတယ်ဘယ်ဆွမ်းမျိုးပဲဖြစ်ဖြစ်ကိုလှူတဲ့ရင်ထဲကသရာဖြစ်ပြီးတော့လှူဒန်းလှူဒန်းမှုရဲ့ကုသိုလ်ကောင်းမှုရဲ့အကျိုးတရားရလာမှာဖြစ်တယ်။ဒါကအသက်ရှင်မှုအတွက်ဆွမ်းဆိုတာလိုအပ်ချက်တစ်ခု။စားစရာဆိုတာလိုအပ်ချက်။ထို့တစ်ခုထို့တူပဲဝတ်ဆရာနဲ့ပတ်သက်ပြီးတော့ဝတ်ဆရာယဟန်နေကြတော့ပန္တုကူလစီဝရနေတယပပိစ္စတတ္ထတိယဝစီဝဥဒ္ဒဟောခရဏီယော။မြတ်စွာဘုရားကတရားရကမတွေလို့ကိုကိုပစီကိုရှာပြီးကိုကကိုဝဲဝဲကြတဲ့အနေအထားမျိုးမဟုတ်စေဘဲနဲ့လူသူတွေမလိုချင်လို့ပြစ်ထားတဲ့အမိုက်ပုံတွေကအဝတ်သို့မဟုတ်သုတ်တန်ရစသင်္ချိုင်းဝါမှာပြစ်ထားတဲ့အဝတ်အဲ့ဒီအဝတ်တွေကိုကောက်ယူဖွှတ်လျှော်ချုပ်ဆိုးပြီးတော့ဝတ်တဲ့အဝတ်ကိုပန်းတကူလို့ခေါ်တာဒီကနေ့ခေတ်တော့ပစ္စည်းအကောင်ကိုရသူယူဖို့ပြစ်တဲ့ပန်းတကူပဲရှိတော့တယ်အဲ့ဒီပန်းတကူတော့နော်ပန်းတကူပြစ်တယ်ဆိုပြီးလှုပ်ကြတယ်အဲ့တော့ဒီလိုပန္တုကူလစီဝရဆိုတာရန်နေဖို့သင်္ဃအတွက်သိပြီးတော့အလွယ်တကူရန်တိုင်းပြီးတော့အပြစ်ကင်းတဲ့ဟာမျိုးမြတ်စွာဘုရားခွင့်ပြုလိုက်တယ်အဲ့ဒီသင်္ဃကိုမိပြုပြီးတော့အဝတ်ဝတ်ချင်းရဲ့ရည်ရွယ်ချက်ကပါတော့ရှင်ကျေးတဲ့လူအတိုင်းဝိုင်းမှာဆိုရင်အဆက်လုံးဘောအဓိကဒါပေမဲ့ကနေ့ခင်းမှာတောင်းမှာပဲအဝတ်မော့တဲ့လူမျိုးတွေဟာရှိတယ်အဝတ်မော့တဲ့လူမျိုးတွေရှိတယ်
Teru ma awam malu sesuatu lah mesir. Abah ini ni sura luya ini ha diho nengah madam si dia kucing ni. Awak pelu si mau susu je dah. Teru ni lembah lola di tong di lo ni lembah guria. Kenapa macam ni? Luya ini lu kaca rapor no. Abah ini ni sura cungu permadu ngadu dia awam jam. Ayo. Akhirnya terus lu ni mesurusi, lu yang je atau yang masuk madawu boh, amnya madawu lu biasa. Aku muda dua, amnya madaw, amnya madawro, amnya dawang, yang je awu sasa wajarlah. Dah haji wajar takut, no? Selalu muda boh. Nampak ku apa orang se? Puyin pura kawai boh, eh eh lah kawai boh. Agulu Isa bila ni jadi so nuereri wajah, nuerjadi yang so bawa ane abu kagwe ni ni wajah. Ere malah tuhan ni tu sirip, no? Nuerjadi yang dek kama tipure tema tinggi ke, ni yang wujudi wujud ni popura kaya ni, tipuwi solusi, awapshu yu turu o, lese cobiro wadai ni. Kau mah sah nenek, erama ni yang aku ye tahu malau malu, dikenek itu. Cuma Yesus orang aci nusia, tu akawe buat elu lo. Sah yadi solusi no, nui tuire wo, karena gua nuire sura, karena gua kungui u tempe nainek wo, wo kan nuira mau luria, wo kan nuire lutena, wo kan nuira mau, karena gua rema abu nuiria mieran tuat, eri Abu Nuri itu di tengah tanah ni Abu Han Nuri ni Abu Lukar. Abian yang mana di Abu Kap yang tengah, yang tengah lo ko Nuri ni ko yang Nuri ni ada Luhan. Tahu ber Nuri ni Lukar. Tehan menuri lah aku Abu ko kan aku apa yang Nuri. Ada lo Abu Miao. Ada Abu Wuchen juga juga. Selong Mu ye. Nuitui boleh, abu kau boleh, so di sini cerita ni orang. Di sini kerja, hari ini cerita dia jual biru, labu, babu, wadah ni sila. Dah abu wadah lu korang, no? Ya sabda kata, hari lu wafu kau mabiu, yang ni cara, luri cara, labu, nuitui bo, di selong bo so abu di makara udah, nuile nuia me. Irekan nuya me, pura kamal me, iya me. Selalu ini muka ulaya me, paya me. No, tu ni aji lah yang kote nanti nafsi niya me. Sore adui ini ne luriha, bola cara. Yang ni cara ada lu wukui me biu biasa biasa. Tapi jauh poni dengan ni yang dah bersih, di pungsa ni berwajar. No, ada lu. Adat simu dua jangan ni ha, awo gu wajar lah, sebab kau ni bu wajar. Era gule, jasa biaga, siye kenga, lu dengue, kau mabiu ke bu, sana langue mabiu tapi dengan jaro, pandu gula siuran neta ya, babesa. Pandu gu dengan gu yo biro jangan kaya me, pandu gu dengan neve niya me, lu piak kurang aleve, dothe bi dia thode kama. Jabuan ni mah kawau kalau masih le breakra sepa, eri breakra sepa jabuan ni le masih le breakra sepa aku, cuma jadi aku kau udah tahbiro, pialang doctor la leka lalu le jateng ambil, kene ke ini ka jayu sebiro jede jateng amahu, no, eh jayu mahu, jabuan ni mah bare jateng aku biara. Anything I will be the Dharma Atokere Nyasabhya. Now, when you know, Nyasabhya Kurangale, Pandugu Tenga Uyong Biro Negera. Kurangale Pandugu Tenga, Shihanele Pandugu Tenga, Pedagaraka Mahari Ma, Shihanegu Ovo Tenga, Lutangwe Maya Jatibu. Pei Chenjama Saya Rongso. Sehasilnya kaji lulam yang lu tak kedua mah, tapi nyatain, sebi nyatain lu tak mahu lari kama. Awan di tahan sura ku ini yang dengan bumi nama, ose ni sura nyusir. Di ini kene,
กลาเรขออุเชยลูกขออุเซนีเวเอริมาสันนับิสอดะเมนสราชีเรเอริเมนยองกับเจเดกามาเบมิดาราเมนสีลันกุญีดาวน์นอเบมิดาราเมงะตมารอสิวกาวลุบิโรยองกับคุปิจาวตายาวตัวเจซูเตนุสันนับิสอดะเมงะเอริเคกาอากาวโซลูเรวุเดวุสงตุสงโมเสียจูกาจีสิลสังเปลิดตีเวียกาวุสงเอริวุสงนี้กุลสังเปลิดเดกามาเสียชีวิตกายที่ฮะที่อารมณ์ของเขาเนี่ยวุสุญีฮะตู้ใส่เท่ามันตู้วุฟมิเสนาวุที่วุสุญีฮะประตูเนี่ยไทยดำเลยส์ตู้กูส่งชอบไปเลยไปวินาทีมินีเนี่ยไทยดำไหมตู้กูเดี๋ยวเรามาพิจารณาดูถ้ามาอดีตไปเลยมีสับยานเนี่ยไทยดำที่บอกกูเนื้อเรื่องไทยอยู่ไรเด็กครับมีสับยาไปกูอายุปูจ่าเลยตัวถ้าทำยาสับยาก็อริเชมาปั้นกุฎิงามเป็นวันนี้ทีละถ้าเนี่ยตู้เย่วุสุนีอยู่ยูบิโรยาสับยาเขาชอบเลยเช่นพี่อาร์เนี่ยดีวิโรลงตามมุชิเย่วุสุนียาถามอะไรเนี่ยคุชเชมาเนี่ยยาสับยาเลยเว้ยปั้นกุฎิงามเป็นวันที่อับเชปาร์เลยยานต่างอารีเลยปั้นกุฎิงามเป็นวันนี้จะอับเชปาร์เลยที่วุสุนีกูรู้วิโรกูชิมยาวตัวอับเช่แต่การกูมาเรื่อยลู่เนี่ยวุกูเชื่อมีอาดีกันให้สัตย์เองบีโร่เล็กขันบีโร่มุบาแต่พักกันเลยไปยานต่างอะไรอยู่เลยเล็กขันกูถ้าการมาเรื่อยลู่ดังกูเองบีโร่มุบาแล้วแต่งานลู่กูเองกูไอ้เช่นจะมาดาวน์โซลได้เนาะดาวน์โซลได้ได้ข้าจารอยาสับยาขึ้นอยู่ได้ตู้เย่ตีเวย์ก้าวส่งกูเลยเล็กขันบีได้ได้พายังเล็กขันน้องนู้สอยาสับยาพายังขึ้นอยู่ได้น้องนู้สอตู้อดเวมาหาผู้ทุกเดือนผมยศพยาทุกมาอวสานลงนอกวิดาสิพี่นี่ยันต่างอะไรเนี่ยลงนอกวิดาพี่บ้านจังเล็กขนาดนั้นสิเล็กขนาดไหนเช่นอาพี่เสียชีวิตกาจีฮะก้าวหนูชนะกูยาสินเนี่ยคุดูดีอาพี่ตัวเอริอิตเวตขันละกันน้าวที่พี่ยันต่างอะไรส่วนปัจจุบันงานเสียยาลุที่หาทัวร์ไม่เช่นนี้ย่อตัวเราอยู่ไม่พี่อ่ะแต่การเรื่องอะไรก็แต่งานลูรันท้าวบัญญัติสุรุษย์เองอันนี้แต่งานเลยวุ่ยงบีเชิงปูบีรปริยาปริบัติเราได้ลงในวิญญาณสุรุษย์ที่ดูจูนน้ำอยู่มีโอกาสบีรยศพยาเขาเนี่ยลุลขันเลยพยายามไปพี่พยายามเลขามีสุรุษย์เองเจ้าเนี่ยจูสิ่งนั้นต้องได้บีมาเลขานะพี่เนาะที่เล่าฮะลูเรลูเรลให้คุณดูยามเองลูข้าอย่างเรียนต่างอะไรไปกันเลยเนาะเชิงกงยาเร่กิจการไม่ซีโร่เป็นเนี่ยลูกเรกู ready made สุดแต่งงานนี่วุ้นส่งนู่นยาละไม่สุดลูกขันเลยเอริมาเล็กขันไอ้บีร์ต่างอะไรอยู่เลยแต่งงานขึ้นอยู่เลยแต่งงานขึ้นอยู่บียานนี่กูพาไม่ซีโร่ส่วนเอร่ามาตาเสียก่อนเนาะมาตาเสียก่อนยานนี่กูไม่ซีโร่แต่ก็อนุสันนามิเบกุยกาบดีสิวรันตาธิยิตุตะการะกมารีลูเรติงังอุลเลขัมบุงาพิมพิวเรทาบิเมโยเอสติปันตุกุลิโกโยเอสติปันตุกุลิโกฮอตุกุบากุสัลเลบิปันตุเดงามเอวชเนสุเอนเลสะโวปะตะการะกมารีลูเรติงังเลมขมานะย่อเอสติกาปิสิวรันตาดีเอตุเอติการมันลูเรติงาโอเลขันยันเอกุโรเลเลขามาเรตั้งคู่ขึ้นอยู่เลยไปเพื่อทำมโหขึ้นอยู่บีโรยศพยาบาหมาโรสอิตรีตรีนาปาหังตันดูถิวรามีบาเป็นเช่นนี้โลภะมจีเวเนยาราลีเนจินนภูตาเยจีเดลุสโลกาลูริหายาราลีเนจินนักเฮเรปเนาะเนาะยาราลีเนจินนั่นเด้อหัวพี่ไม่ใจฟูดาวพี่ไม่ใจฟูสอมิวริพิลาระเอรามิวมพิสินเนลุสุลุกูยาลายยาราลีเนจินนั่นไงมั้ยทำไมมวยดาวมาเอร่าทำไมซาเร่ขามาฮิโยฮิมมาบาลุลาเชียฮิมมาบาลุลาเกยุดีมาบาลุลาทำไมมวยมาสกามยาราลีสิทัดเอร่าว่าร้องสุยาราเนมจินนั่นเด้อตัวเว้ยเนาะเองอาเช็ดหาเรื่องอ่ะกูไม่ใจเดียวเห็นส่วนสกามยาชาร์กูใจเดียวเห็นส่วนนอสาจับยา
မကြိုက်တဲ့ဟင်းဆိုဘာမပါဘူးလားဘာမရှိဘူးလားဆိုညီးပြီးတော့ကြုံမိကြမှာပါပဲဒါမျိုးတွေနော်ဟိုးဝက်လက်ဘက်ကတခါတယောက်ဆိုလို့ရှိရင်ထမင်းဝဲထန်လိုက်မှာငေယုတိမပါဘူးလားမေးတော့ငေယုတိကမရှိလို့ဆိုတဲ့အခါကျဒါဖြင့်ငေယုတိမပိုင်ငါမစားရဘူးဆိုငေယုတိသွားရှာအောင်မယ်ဆိုငေယုတိသွားရှာလိုက်တာဘယ်ရောက်သွားတော့ဟိုးအောက်အေးရပါတိုင်းရောက်ပြီးအိမ်အောင်ကျသွားတယ်တရားထမင်းဝဲကမပြီးသေးဘူးဟုတ်အဲ့ဒါရှိတာနဲ့မကျေနပ်လို့ဖြစ်တာတော်မရောတော့ရှိမထင်ပါဘူးအဲ့လိုထမင်းဝဲထိုင်ပြီးမှထသွားပြီးတော့လိုက်ရှာတယ်လို့အဲပြန်လာမှာမဟုတ်ဘူးသူကအဲ့လိုမျိုးမဖြစ်စေနဲ့လို့သူတို့ဆိုတာနော်အဲ့လိုမျိုးမဖြစ်စေနဲ့လို့ပြောတာဣတရီတရေနပါဟံတန်တုတ်ထေဝရမိမြတ်စွာဘုရားစကားအလုံးကိုကိုလေးစားလိုက်နာစရာကောင်းတယ်ပြဿနာမတက်တယ်။ဘာပဲကြရရရတာနဲ့တင်납ဖို့မင်းတို့ရည်ချီးတယ်။ဘန္ဓကူတင်ငန်းပဲဖြစ်ဖြစ်ငါတော်မှလူတဲ့တင်ငန်းပဲဖြစ်ဖြစ်ရှိတယ်နဲ့တင်납နိုင်ရမယ်အရေးကြီးတာကအရေးကြီးတဲ့အလုပ်လုပ်ဖို့ကအဓိက။နော်အဲ့ဒီဘက်ပုံမှာစည်းစားမချဲကြနဲ့လို့ဆွမ်းတင်ငန်းဟောနှစ်ခုနဲ့ပတ်သက်ပြီးဒီလိုဟောဒါဖြင့်အခုလို့အသောအဝံကြောင်းနဲ့ပတ်သက်ပြီးတော့ဖရပါဟောရုခမူလသေနသနနေတယပပိစ္ဆာတထတိယဝစီဝဥဒ္ဒဟောကရဏိယသာသနာ့ဘုံဝင်လာရင်တော့မင်းတို့အသောအဝံနေလိုက်ရှာမနေဘူးတပင်အောင်တပင်ဟာကြောင်းမယ်အရိတ်လုံးနေတော့နေဘူးလုံးနေအတော်ရောမိုးမပေါက်ဘူးတပင်ရင်မှနေပြီးတော့တရားထုတ်ခုခေတ္တသစ်ပင်နဲ့ခုတ်လို့ကုန်ပြီတင်းရှိတော့ဘုရားလက်ထက်တော့သစ်ပင်နေပေါ်တယ်လေသစ်ပင်နေပေါ်လို့ခုချိန်ဆိုရင်တော့ဘုရားတမျိုးမိတ်ရှိလိမ့်မယ်ထင်တယ်နော်အဲ့တော့ယန္တန်ဃာရိဟာသစ်ပင်ရင်ဒီဟူသောကြောင်းမှာပဲသရင်သုံးနေထိုင်ပြီးတော့တရားထုတ်ကြတယ်သစ်ပင်အောင်မှနေတယ်သုတ်တန်သင်္ချိုင်းမှနေကြတယ်လယ်ထဲကကောင်းရုံအောင်နေချာမှနေကြတယ်တဘာဝလှိုင်းကူးတွေထဲမှာနေကြတယ်အဲ့လိုနေနေကြတယ်ကျောင်းဆောင်လူပဲပုဂ္ဂိုလ်ဘယ်သူမှမရှိဘူးဘေဘိသရမင်းကြီးကလှူတော့ကလည်းဝေလူဝန်ဥယင်ပဲလှူလိုက်တယ်ဖခင်ဒုတိယဝါမြောက်ရာဇဂျိုရောက်တဲ့အခါမှာဖခင်ဖြစ်ပြီးနှစ်နှစ်မြောက်မှာဥယင်ပဲလှူတယ်ကျောင်းလှူတာအဲ့တော့ယဟန်နေဟာညအခါမှာဆိုရင်တစ်တပင်ရင်ဝါရွေအောက်တို့တဘာဝလှိုင်းကူးတွေတို့เนาะလေသမားတဲတို့ရှိသမျှတွေပေါ့အဲ့လိုနေရာမှာနေထိုင်မိတရားထုတ်သုတ်တန်နေရနေထွက်လာအဲ့လိုနေကြတာတနေ့တော့ရာဇဂျိုမျိုးကတထေးကြီးကမြို့ပြင်ထွက်ပြီးလမ်းလျှောက်တယ်လမ်းလျှောက်တဲ့အခါမှာကိုရော်ဒီဟာတချို့ကလည်းတပင့်အောင်ကထွက်လာတချို့ကလည်းခြုံထဲကထွက်လာတချို့ကလည်းလှိုင်းကူတွေကြားကတောတောင်တွေတွေကထွက်လာကြတချို့ကလည်းသုတ်တန်ဘက်ကထွက်လာအဲ့လိုဟိုနာဒီနာကနေပြီးတော့ထွက်လာကြဆုံးကန်ကြွားကြဖို့ထွက်လာကြတာမြင်တယ်မြင်တဲ့အခါမှာသူ့စိတ်ထဲမှာဘလို့အောင်းမေးဩဒီကိုရော်တွေနေစရာအဆောက်အအုံမရှိဘူးငါဆောက်လူရရင်ကောင်းမှာပဲဆိုရင်내ကသရာဖြစ်တာနော်အဲ့သရာလူတိုင်းဖြစ်ချင်မှဖြစ်တာလေသူ့မှာရင်내ကသရာဖြစ်တော့ကုသဖြစ်ဒါကြောင့်မို့သရာတရားဟာအရေးကြီးတယ်ဆိုတာအဲ့ဒါသူကကုသိုလ်ကောင်းမှုဆက်ပြီးဖြစ်ဖို့အတွက်လမ်းခင်းပေးလိုက်တာပေါ့နော်အဲ့လိုဟိုဟိုဒီဒီရက်တွေကနေအဆောက်အအုံမရှိတဲ့စီကထွက်လာကြတဲ့တန်ခါးတွေကိုမြင်ပြီးတော့သူ့စိတ်ထဲမှာအဆောက်အအုံလေးတစ်ခုဆောက်လှူရရင်ကောင်းမှာပဲဆိုသူနဲ့တွေ့တဲ့လမ်းပေါ်မှာတွေ့တဲ့ယဟန်ကိုအရင်မေးလိုက်တယ်အရှင်ဘုရားတို့နေစရာအဆောက်အဦးမရှိဘူးဆိုရင်တပည့်တော်ဆောက်လှူရင်နေမလားတဲ့လက်ခံမလားအဲ့တော့ယဟန်တော်ကပါပြန်ပြောတော့ဆိုရင်တခါကြီးတဲ့တို့မြတ်စွာဘုရားကအဆောက်အဦးလှူကံခွင့်နေထိုင်ခွင့်ခွင့်ပြုထားတာမရှိဘူးအဲ့တော့ယဟန်တော်တွေကလည်းဘယ်တော့ယဉ်ကျေးလဲဆိုတော့ဘုရားခွင့်ပြုမှလုပ်မယ်ဆိုတဲ့သဘောပြောတာနော်ဘုရားကအဲ့လိုခွင့်ပြုထားတာမရှိဘူးတဲ့ဒါဖြင့်အရှင်မယားတို့ဂေါရမမြတ်စွာဘုရားအရှင်မယားတို့ဖရာကိုရှောက်ထားပါတဲ့ရှောက်ထားလို့သူခွင့်ပြုတယ်ဆိုရင်တပည့်တော်ကြောင်းဆောက်ပါမယ်အဲ့လိုဝန်ခံကလေးပေးလိုက်ယန်းနေကဒီသတင်းကိုအချင်းချင်းပြောပြီးဆုံးကံပြန်လို့
สมัสสะเตยอรหมอัธรมิญาณนี้เฉยๆเอาได้คาพระศรีตั้วจ๋าเลยเตยนาบุตั้วจ๋าเลยไอ้ตั้วได้คามาญาณเนี่ยว่าอุสังวิชอกได้อศีญาณเนี่ยมันเนี่ยก็ตีราจะอยู่เนี่ยตะเทยนี้เนี่ยတွေ့တော့ตัวอ่ะอศีญาณรู้จ้องซอกหลุเมแลคามะล่ะนี่มะล่ะรู้ပြောတော့ตะบี้တော့รู้ว่าพระคุณไม่อยู่ดีวูพระคุณอยู่เนาะนี่ว่าแม่รู้ပြောไล่ไปได้เลยสอ ยศสาวยาอะไรมาเจ้าเศร้าหลุขึ้นไอ้มาขึ้นอยู่ล่ะคานายก็ตะเปญญีนี่อยู่ตัวเจ้ามั้ยเนาะไอ้จ่ารมาเจ้างาမျိုးขึ้นอยู่ได้วิหารเนี่ยเพ็ดโมได้เจ้าอัตตโยกะตะเพ็ดโมได้เจ้าหัมมิยะอโมอฉรเต็มมาได้เจ้าปาตาดะปัตตะกะปี ပြတ်တတ်ဆိုတာခုခေကလူတွေနားလဲတာနဲ့တခြားစီဖြစ်တာဟုတ်သူကတော့အုတ်တိုက်ဂရုံးလို့ပါတော့ပြန်တယ်အုတ်တိုက်ပေါ်မှာအချွန်တက်မရှိပါတာရာလို့ခေါ်ဟာမီယာခုဟာလိုင်ကူလိုင်ကူထဲမှာတကားတွေပဲတက်ပြီးတော့တေချာလူနေတော့ကောင်းလို့ပြထားအဲ့ဒီအဆောက်အဦးငါးမျိုးကိုမြတ်စွာဘုရားခွင့်ပြုတယ်လို့ရဟန်းတွေကိုခွင့်ပြုလိုက်တယ်နော်အဆောက်အဦး၄ခွင့်ပေးလိုက်တယ် အဲ့လိုနေခွင့်ပေးတဲ့အခါမှာဘာကိုအကြောင်းပြုပြီးပေးတော့ဆိုအဆောက်အဦးလူကျင်တဲ့ပုံကိုယ်တွေအတွက်လဲကုသိုလ်ဖြစ်ပါစေ။ရဟန်းတန်ဃာတွေကလည်းမိုးလုံလေးလုံနဲ့တရားပို့ကျင့်လို့အစဉ်ပြေပါစေဆိုတဲ့ဒီအကျိုးနှစ်ခုယူရတယ်နော်။အဲ့ဒီမပို့စေရအဆောက်အဦးဆိုလို့ရှိရင်ရာသီဥတ္တရံခံမှုအထူးသဖြင့်ဆိုပါစို့ပုံခိုစေရနားခိုစေရနေရာတစ်ခုဖြစ်ခြင်း ဒီထဲမှာနေထိုင်ပြီးတော့တရားလို့လို့ရင်ချမ်းသာခြင်းဥပမာမဲ့တပည့်ကြီးအောက်မှာတရားထိုင်နေဆိုတော့လေမုန်တိုင်းကြလာရင်ပြေးရမှာပဲလေနော်မိုးရွာလာရင်လည်းလုံမှာမဟုတ်ဘူးမိုးတွေပဲအဲ့တော့ကျောင်းဆောက်ဦးရှိပြီဆိုရင်မိုးရွာရင်လည်းလုံမယ်လေလေတိုက်ရင်လည်းလုံတယ်အဲ့တော့လုံလုံချုံချုံနဲ့ဘယ်မှသွားစရာမလိုတော့ပဲနဲ့ကျောင်းထဲမှာပဲတရားဓမ္မဆက်လက်အားထုတ်တယ်ဒါကြောင့်မို့ ဖေးရန်အန္တရာယ်ကြီးကျောင်းလာလို့ရှင်နေကျောင်းထဲမှာတကားပိတ်နေလုံးနေချင်းနေပေါ်ရင်လည်းကျောင်းထဲတကားပိတ်နေပြင်မက်ကတရိษံနေတော်ရဲ့တရိษံနေလာရင်လည်းကျောင်းထဲမှာတကားပိတ်နေလို့ရှင်လုံးလို့တယ်မွေတွေကင်းနေကျောင်းထဲမရအောင်တကားပိတ်နေလို့ရအဲ့ဒါလို့ဖေးရန်အန္တရာယ်ကြီးလုံခြုံမှုတွေအတွက်နေထိုင်တဲ့ပုဂ္ဂိုလ်လည်းချမ်းသာသူခါရတယ်အဲ့ဒီအကျိုး ရဟန်းတွေအတွက်လည်းဒီအကျိုးရှိတယ်လှူတဲ့ပုဂ္ဂိုလ်တွေအတွက်လည်းကုသိုလ်ကောင်းမှုတွေနိုင်ရနိဗ္ဗာန်လို့ဆိုတဲ့ချမ်းသာ၃ရပ်ကိုပေးစွမ်းနိုင်တဲ့ကုသိုလ်မျိုးအားထုတ်နိုင်မှာဖြစ်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့မြတ်စွာဘုရားအကြောင်းကိုခွင့်ပြုလိုက်တာဖြစ်တယ်။ဘယ်ရာပဲဖြစ်ဖြစ်သူ့အကြောင်းနဲ့အကျိုးနဲ့ခွင့်ပြုတာဖြစ်တယ်။အဲ့ဒါလို့ခွင့်ပြုလိုက်တဲ
พระอาจารย์บอกดูไล่ฐานเนี่ยเว้ยไอ้ราชาจูจะเทียตอนนี้เรียนเจ้ามองอารมณ์ชาวเสียสาวอาจีลาดีลาเราไม่ดูตอนนี้เรียนสาวอารมณ์มองชาวเสียเนาะเจ้าอารมณ์ชาวเสียสาวอะไรเจ้านี่ชาวปีเด็กข้าจารอตุกุรันพระอาศัยตัวตัวปีเราตัวบ้าเบี้ยวเราไอ้เด็กตอนที่วิหารีปุญญาที่เกินน่ะแต่กาที่เกินน่ะการาพิตา ฉันพยายามเลยทวีร์เจ้ามองเจ้าเสียสาวดาฮะคุดูโลจินโนเนี่ยตีเรียกข้ามาก็ยังดูดีนับยี่ยาวเช่นโนทวีร์เจ้ามองเจ้าหนูสาวลูกลูกลาบาร์เลยไอ้เจ้าหนูเนี่ยปัตตวีร์ทวีร์เราบาสเลวว่ามันเลยเจ้าหนูสาวบีบีเลยตุยเวจักกับปุญญาที่เกินน่ะเด็กกับที่เกินน่ะตุกุดูกามุโลจินเนี่ยเสกให้กันเลยฉันน่าจะว่าเรื่องบุกเรียนเราสองเชื่อมหันซึ่ง กูดูโลจินโนโลจ่าตรงเข้ามาเนี่ยกูดูอาวุโสจ้าบุนาวาสีจ่าเนาะพี่เราเขาเนี่ยตัวดีบ่ยาวเชนยาเอ้ยจังหวะนั้นกูเคยเล่นไปแต่ชอบบาดาลีอะไรมากางเกงบ่ยาวเชนยาดิเอ้ยจังหวะนั้นกูดูเขาโลจ่าละกางเกงบ่ตัวบ่กูดูโลจ่าละเออตอนที่เส้นลายเสียสิตัวเล่นไปปุญญาสุรีกูดูเช่นเนี่ยแต่ข้าสุรีเขาเนี่ยบ่ยาวเชนเนี่ย
ောင်းငင်ဘုံရောက်ချင်တယ်ဒါကြောင့်မို့တူရောဆောက်လို့လူပါတယ်ဘာဆက်လို့ရမလဲလို့ဆိုတော့မြတ်စွာဘုရားဒီလိုဆိုလို့ရှိရင်တဲ့အရာလေးမျက်နှာကရောက်လာပြီးရောက်လာလက်တံဖြစ်တယ်အရာလေးမျက်နှာမှာသရင်သုံးနေကြတယ်တန်ဃာတွေအားလုံးကိုယေရှုပြီးတော့လှူထမ်းလိုက်ပါတန်ဃာကိုလှူလိုက်ပါလို့အဲ့တော့ပြောမရှိပြီးတော့ကျောင်းရည်ဆက်ချက်တရားဟောတာနော်ဒီကျောင်းဆိုတာစဉ်းစားကြည့်ဖို့ကျောင်းကကျောင်းပေါ်မှာနေတဲ့ပုဂ္ဂိုလ်ကိုဘာအကဝဲပေးတယ်လဲနော်ကိုယ့်ကိုစဉ်းစားကြည့်မစဉ်းစားဘဲနဲ့ဟိုရိုးရိုးလေးပဲမှတ်တာရိုးရိုးလေးစဉ်းစားနော်ဘသူပဲဖြစ်ဖြစ်အဆောက်အုံတစ်ခုတည်းဝင်လိုက်လို့ရှိရင်အေးနေလို့ရှိရင်မလွေးဘူးလားလွေးတယ်ပူးနေရင်ရောကျောင်းထဲဝင်လိုက်ရင်အဆောက်အုံထဲဝင်လိုက်ရင်เอเอนี่รู้ရှင်เนี่ยนวยตัวได้ปูนี่รู้ရှင်เนี่ยเอตัวได้ဟုတ်တယ်မလားတိတံဥဏ္ဏပฏิဟန္တိတတောဝါလမိဃနိစာตาရဲ့တရိษံနေตาတယ်ဆိုရင်เจ้าแน่ဝင်ပြီးတကားပိတ်နေလိုက်အနေမกินဘူးလားกินတယ်ဟောဒါเจ้าอ่ะအကောက်ဝယ်ပေးတာလေကောက်ဝယ်ပေးတာအဲ့ဒါတွေမယ်နောက်တစ်ခါလေဘူးနေဘူးတွေမုံတိုင်းတွေပဲတိုက်လာမယ်ဆိုရင်အဆောက်အဦတွေဝင်နေရောမလွတ်ဘူးလားလွတ်ပါဘူးလွတ်တယ်ဒါကျောင်းကပေးတဲ့အကာအကွယ်မှုတွေအဲ့ဒီကျောင်းကပေးတဲ့အကာအကွယ်တွေအတွေ့ကိုကျောင်းဆောက်လှူတယ်ဆိုတာလေနတ်ထာအချင်းညွတ်ပြောလိုက်မယ်ဆိုရင်လေနတ်ထာပုံခိုးစရာတစ်ခုတွေဘာပေးရန်အနေလားလားအပူလားလားအေးအေးလားလားตายเอตฤษณ์นี่ลาลาบาน้อเสลาลาจ้องหาป้องเสียอันเนี่ยตะคุไม่ผิดไปหูล่ะไอ้เนี่ยแหละป้องขู่เสียอันเนี่ยตะคุผิดไอ้ป้องขู่เสียอันตะคุอโจปุโกอ่ะหลุไล่ตรงอ่ะตุจ้องอลุขันไปแล้วตะเรนท้องเนี่ยแหละปกโกเนี่ยไอ้ตัวอโจปุเลยဆိုလို့ရှင်กันเตยရဲ့ตบอเตยอ่ะโกอ่ะหลุเดียวกูก้าวน่ะผิดๆซูราผิดๆตะคุลงไล่လုံးလိုက်တဲ့အတိုင်းကိုယ်စီပြန်ရောက်လာတယ်။ဥပမာပဲမကောင်းတာလုပ်တဲ့လူလူတစ်ယောက်ကိုမျက်စိကန်းအောင်လုပ်လိုက်တယ်။ထောင်ချအောင်လုပ်လိုက်တယ်။ဘာဖြစ်အောင်ပစ္စည်းတွေဆုံးရှုံးသွားအောင်လုပ်လိုက်တယ်။အဲ့ဒီအပြစ်ဒဏ်ကိုယ်စီပြန်ရောက်လာ။တနေ့ချိန်ကိုယ်စီပြန်ရောက်လာ။နော်ကိုလုပ်တာကိုကလက်ဖြတ်လိုက်တယ်ခြေဖြတ်လိုက်တယ်လူကိုတတ်လိုက်တယ်။အဲ့ဒီမကောင်းတဲ့အကုသိုလ်ကတနေ့ချိန်ကိုယ်စီပြန်ဒါကံရဲ့သဘောတရားပဲ။တနေ့ရောက်လို့ရှိရင်ကိုသူများလှုပ်လိုက်တဲ့အနေထားအတိုင်းကိုယ်စီပြန်ရောက်လာတတ်တယ်။ရှမ်းပြည်နယ်မှာအဖိုးကြီးတယောက်ဟာခြေကနေကိုအမြင်ကလို့ခြေကနေဖမ်းဖမ်းပြီးတော့ခြေဖြတ်တာ။မသေးခင်မဲ့သူ့ဒူးကြီးဖြတ်လိုက်ရတယ်လို့ပြော။နော်။ဒါဟိုလက်တွေ့တွေလည်းရှိကြမှာ။သူ့ဒူးဖြတ်ခံ။အဲ့တော့လှုပ်လာတဲ့အကုသိုလ်တွေဟာရင့်ကျက်လာပြီဆိုလို့ရှင်အဲ့ဒီအလားတူပေးတယ်အခုလိုကျောင်းဆောင်လူလဲရတဲ့တရားတော်မတွေကြည့်ကျောင်းနဲ့ဝင်တဲ့ပုဂ္ဂိုလ်တွေအခုဆိုတရားနာနေကြပြင်းမဲမှာထိုင်နေကြတဲ့ပုဂ္ဂိုလ်တွေနေပူးတွေကျောင်းနဲ့ရပုဂ္ဂိုလ်တွေပူးအေးဆဲဆဲအပူဓာန်ကိုကာကွယ်ပေးစားကျောင်းကနော်အပြင်းမှာဆိုရင်လေလေးတခုနဲ့တိုက်ပြီးအေးခြင်းအေးနေဟာဒီတရားလူတွေအေးဆဲဆဲပဲနော်နှွေးနှွေးထွေထွေလေးနဲ့တရားနာအဲ့ဒီလိုအကျိုးတွေကိုကျောင်းကပေးထားတာဖြစ်တယ်အဲ့ဒီအကျိုးတွေဟာတုံ့ပြန်ပြီးကိုယ်စီရောက်လာတာဒီလိုဆိုလို့ရတယ်เนาะကောင်းတာလုပ်ရင်ကောင်းတဲ့အကျိုးတွေဥပမာပဲလူတစ်ယောက်ဆင်းရဲဒုက္ခရောက်နေတာကဲတင်လိုက်တယ်အဲ့တစ်ချိန်ကျကိုယ်ကဲတင်မဲ့ပုဂ္ဂိုလ်ပေါ်လာပြန်တယ်ကိုယ်လည်းအဲ့လိုအခက်အခဲမျိုးဆိုကကဲတင်တဲ့ပုဂ္ဂိုလ်အစင်းသင်းဖြစ်ကိုကလှူလိုက်တန်းလိုက်တယ်အဆောက်အဦကြီးတွေခုလိုခန္ဓာကြီးကျဲတဲ့အဆောက်အဦကြီးတွေလှလှပါပါဆောက်ပြီးလှူလိုက်တယ်အေးအကျိုးပေးပြီဆိုတဲ့အခါလဲကိုလည်းအဆောက်အဦကောင်းကောင်းနေရတယ်နောက်ဆုံးမှာဒီဘဝမှာကိုယ်မှာပြည့်စုံနေဆိုတယ်နောက်ဘဝရောက်တဲ့အခါမှာမွေးကြတဲ့တထဲအိမ်သွားမွေးကုသကံရဲ့အကျိုးဆိုအဲ့လိုပြောတာနော်အခုမရှိဘူးလားဆင်းရဲတဲ့အိမ်သွားမွေးတာမရှိဘူးလားမလုံးမချုံအိမ်လဲသွားမွေးခြင်းမွေးတာပဲနော်တထဲအိမ်မွေးတယ်တထဲအိမ်မွေးတဲ့ပုဂ္ဂိုလ်ကြတော့သူလောက်ရတာတပြားမှမပါပဲနဲ့သူကတိုက်ကောင်းကောင်းကြီးနဲ့မွေးတယ်မနေရဘူးလားမနေရပါဘူး။မနေရတဲ့အိမ်သွားမွေးလို့ရှိရင်အနှိမ့်တောင်မရှိဘူးလို့ကြားတယ်။နော်အနှိမ့်တောင်ဟောဒီဘက်တွေမရှိတာ
เนาะฉันน่ะไอ้มวยไล่โลชิเนาะตุกโกไรงะตะแกกไตกองๆเนี่ยสัตว์เต็มพี่แล้วลูกว่ายောက်กระเยอ่ะอโมออกยောက်ล่ะนะမျိုးดาริยากุศลกรรมเนี่ยอโจเตียริโลสุโลเนาะเอ้าคุณโลจ้องๆหลุเลยได้คําดีโลโจริยาได้สร้าโกดีอโจปิบုံโกราชโจตะเท้โกญัสสะพะเลนัตถินสาทุกขทินสาสาวิตုံสาวิปัตติตုံวิหารตานังตังกัตตะเอกัมพุทธินาวนิตาအဆောင်ဦးလူတန်ခါးတွေကိုရည်စုပြီးအဆောင်ဦးလူလိုက်တဲ့ဟာတဲ့အချင်းချုပ်ပြောမယ်ဆိုရင်ဖုံးခိုစရာနဲ့ချမ်းချမ်းသာသာအလုံးလုံးဖို့အတွဲဆိုရဒီနှစ်ခုအဓိကထားတာအဆောင်ဦးရှိပြီဆိုရင်ဖုံးခိုစရာရှိမယ်ဒီထဲမှာထိုင်နေပြီးတရားနာရမယ်တရားအားထုတ်မယ်စသင်မယ်စဟောတရားဟောမယ်စာချမယ်ဆိုရဒီအလုပ်တွေကိုချမ်းချမ်းသာသာလုပ်နိုင်တယ်လို့သူတို့ဆိုတာเนาะလေနထနဲ့ဒုက္ခထပုံခိုစရာနေရာဖြစ်ချင်းချမ်းချမ်းသာသာသမထဝိပဿနာတရားကိုအထုံနိုင်ခြင်းဆိုတယ်ဒီအကျိုးတရားတွေကိုရရှိတယ်လို့သူတို့ပြောတာเนาะအဲ့ဒါကိုမြတ်စွာဘုရားကအနုမောရဏတရားအနေနဲ့အဓိကထားပြီးတော့ဟောတာဖြစ်တယ်ကျောင်းမှာသင်တော်တဲ့ပုဂ္ဂိုလ်မှာသရဉ်သုံးစီပြီးထိုပုဂ္ဂိုလ်စီကနေပြီးတော့တန်တရားဝဆင်းကလုကင်ရလုကင်ကြောင်းစေဒုက္ခလွံ့မြောက်ရလွံ့မြောက်ကြောင်းတရားဓုတရားမြတ်တွေကိုနာယူခြင်းအပြင်နဲ့ကျောင်းပေါ်မှာသရဉ်သုံးတဲ့ပုဂ္ဂိုလ်ကလည်းပဲဒီပုံခိုရာနေရာဖြစ်ခြင်းချမ်းသာဒုက္ခရခြင်းနော်ချမ်းသာဒုက္ခရခြင်းကျောင်းလှူဒန်းတဲ့ပုဂ္ဂိုလ်ကလည်းပဲထိုအကျိုးတွေရတဲ့အပြင်ဘာရတော့ဆိုရင်ကျောင်းဘုန်းကြီးကဟောပြောတဲ့တန်တရားဝကလွတ်ကင်းရလွတ်ကင်းကြောင်းလမ်းစရရှိခြင်းနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ခြင်းဆိုဒီအကျိုးတရားတွေကိုရရှိလာနိုင်တယ်ပေါ့နော်အဲ့ဒီလိုအကျိုးရှိဖို့ရည်ရွယ်ချက်နဲ့မြတ်စွာဘုရားအကြောင်းလူဒီလိုခွင့်ပြုလိုက်တယ်အဲ့တော့မတူတာပါတော့သင်္ကန်းလူတာရဲ့ဆွမ်းလူတာရဲ့သင်္ကန်းလူတာရဲ့အကြောင်းလူတာရဲ့ဒီထက်ပဲမြတ်စွာဘုရားအကြောင်းလူတာကိုအကောင်းဆုံးလို့ဟောတယ်သင်္ကန်းလူတာအကောင်းဆုံးလို့မဟုတ်ဘူးဆွမ်းလူတာလည်းအကောင်းဆုံးလို့မဟုတ်ဘူးဒီကြတော့မှဝိဟာရဒါနံသံဃတအက္ခံဗုဒ္ဓေနဝဏိတံသံဃာကိုကြောင်းလူတာအကောင်းဆုံးလို့ဘုရားချီးမွမ်းတယ်ဘာကြောင့်ချီးမွမ်းလဲအကြောင်းရှာကြည့်ဆွမ်းလူတာကဒီကိုလူလိုက်တဲ့ဆွမ်းကဒီပုဂ္ဂိုလ်ဆွမ်းစားတဲ့ပုဂ္ဂိုလ်ဘလောက်အကျိုးပြုလဲစဉ်းစားကြည့်အာယုံဆွမ်းစားထားပြီးနေစားပြန်တယ်မဟုတ်လားဟောပမာစကားနဲ့ပြောမယ်ဆိုရင်ထမင်းအသက်9ရက်မှလာ9ရက်မသေးအောင်ထိန်းနိုင်တယ်ဒါတော့ပဲအကျိုးရှိ9ရက်ဟိုဘက်ကြမရှိတော့နော်ဆွမ်းလူလို့ကိုလူလိုက်တဲ့ဆွမ်းရဲ့အကျိုးတရားမှုကအဲ့ဒါပဲတိုင်းတာအပြင်တူတယ်လို့ပြောတခါအဝတ်သင်္ကန်းလူလိုက်တယ်အဝတ်သင်္ကန်းဆိုတာမစုပ်ခင်ပဲနော်တော့နေ့စဉ်စက်တိုင်းဝတ်မယ်ဆိုရင်3-4လပေါ့နော်ถ้าอလုံးสงตะนิดีน้อมไม่ชื่อหรอกหม่อล่ะดีน้อมไม่ชื่อเนาะเออตูก็อโจปิราแหละเวธรรมเย็ดโตรองเนี่ยหอริจองจ้ะတော့ไอ้หลุไม่หู้จองตะลุงซอกทาไปสู้ยิง10นิดอนิด20อนิด50อนิดเตียอะกูสู้อนิดเตียจองยีตองชื่อดิเนาะกูซอกหลุหลูท้านน่ะกูตะแตมกะตาตมีมีมิณแท้ที่อองจองยีอ่ะชื่อအဲ့တော့ဒီလောက်ကြောင်းကြီးချီးပြီးတော့ပို့ပြီးတော့ဆွမ်းဆိုတာလှူပြီးပျောက်သွားတယ်သင်္ကန်းဆိုတာလည်းလှူပြီးတော့ပျောက်သွားတယ်ကြောင်းကြီးကြတော့ထီထီကြီးကိုယ့်ရဲ့နေမှာရှိမနေဘူးလားအကျိုးပြုနေတာလည်းစက်တိုက်အကျိုးပြုနေပါအဲ့ဒီလိုစက်တိုက်ပြီးအကျိုးပြုနေတဲ့အကျိုးတရားတွေဟာကိုယ့်စီရောက်လာပါပဲဒါကြောင့်ကြောင်းလှူတာကိုမြတ်စွာဘုရားအမြတ်ဆုံးလို့ခေါ်တာဖြစ်မယ်အာမိသဒါနလို့ခေါ်တဲ့ပစ္စည်းလူတဲ့အလူတွေထဲမှာကြောင်းအလူဟာအကောင်းဆုံးလို့ဝေလာမတုတ်တန်ကြတော့အလူဟောတယ်နော်ဝေလာမတုတ်တန်ဟောတယ်အဲပထမဟောလာတာသူကပုရုဇဉ်တယောက်ကိုလှူရင်တရိစ္ဆာန်တကောင်ကိုလှူလို့ရှိရင်အစတည်းဟာပုရုဇဉ်ကိုကျင့်သီလမရှိတဲ့ပုဂ္ဂိုလ်တယောက်ကိုလှူရင်အစတထောင်ကိုကျင့်သီလရှိတဲ့ပုဂ္ဂိုလ်တွေကြတော့အစများများစွာပုရုဇဉ်တရားလှူတာနဲ့အရိသောတပန်တယောက်လှူလို့ရှိရင်အစ
ยาสวาจูบีเลยตระวันเตยาลูราเดตกรากันเตยาสุตคุณนรกุมาดูญีมูรีโตเตโตเตปีรอฮอลาเนาะเอลูโตเตโตเตฮอลาดาราติเป็นไซเดนี้เนอนาตราดูราติเป็นนี้ติเป็นหาตคาตีบีเตเรเป็นမျိုးไม่ใช่ล่ะภาเวนี่ใช่ล่ะหึออบีบีก็ไปเวียนได้ใช่ป่ะทีนี้หินี่ยั่วไปนี่ตะคาตีบีเตยราเว้ยหมอล่ะตะคาเว้ยหมอล่ะก็เปล่าเป็นน่ะตะคาเว้ยแล้วถ้าไม่อย่างโอ้พระจิตเตบอฤกุ้งน้องอ่ะตะคาเว้ยหมอล่ะขยันญิงอ่ะเป็นตะคาอย่างขยันดีขยันญิงดีอ่ะขยันญิงเนี่ยตะคาเว้ยเถอะเนี่ยแล้วถ้าเปลี่ยนใส่อ่ะเออแต่ชู่เป็นอ่ะตะคาตีบีไม่ใช่หรอกเนาะตะคาตีบีตะชู่เป็นจ้ะเนาะตะตะลงซ้ําไม่กูมาเตยเป็นอยู่บ่รู้สึตะคาใส่ทาบีซ้ําไม่กูเนาะเนี่ยไต่เนี่ยไต่อะลุผิดเอ้อละลุกวยกวยเปียชานะดะลุเว้ยจ้องหลู่ท่าดาละเว้ยเตยเป็นใส่ยาดะลุเว้ยเนาะแต่เจ้ามุโลจ้องหลู่ดิยอสะโอสัตตวะตโรหติยอดราติอุปัตยามานะอารมณ์โลภวนาโลภเยสนาติตุกังปัพพิสะอุฑัปปะเนสะเยตระณติอุปัตยะเตตันติวะสารโดสะตระปุญญังปวัตติเยรินเยกันหลุดันนาโรติปิปัมมันสัพพโยหลุดันนาโรเอริหลุดันโมเรหะทาวระกุตุริဖြစ်ပြီးတော့ตระสောက်ทาโรเอระเนี่ยเยတွင်ဒီจ้องสောက်ทาโรဆိုတာทาวระกุตุริဖြစ်ပြီးတော့ตถาปุญญังปวัตติเยเนနှလုံးထဲမှာအမြဲတမ်းကုသိုလ်တရားတွေဖြစ်ပွားနိုင်တယ်ဒါကြောင့်မလို့မြတ်တယ်လို့ဟောတာเนาะအချိုးမြတ်စီးပွားရေးလွတ်တဲ့ခါလဲအဲ့လိုပဲမဟုတ်လားအများရန်ဝင်ွေရနေတဲ့နေရာလူတွေကြိုက်တာပေါ့တခါတည်းမြတ်ပြီးနောက်ထပ်မရတော့ဘူးဆိုရင်ဘယ်သူမှမချိုင်ဘူးเนาะအဲ့ဒါလိုပဲကုသိုလ်တရားဟာလဲအမြဲဖြစ်ပွားနေတယ်ဒါကြောင့်မို့ကျောင်းတကာကျောင်းမတွေဝန်တာဆရာမကောင်းဘူးလားကိုယ်တခါကုံကြထားတဲ့ပစ္စည်းဝတ္ထုဟာကောင်းကျိုးချမ်းသာတွေကိုဆက်တက်ဆက်တက်ရအနာတပိန်တထေးကြီးဆိုရင်သူ့လုတ်ခဲ့တာတွေအများကြီးပဲဘုရားဘာသာမဖြစ်ခင်ကလူတွေဒီနေစဉ်နဲ့အမျှနေစဉ်အဲ့ဒီခေတ်ကထောင်ကဏ္ဍပြောတာခုခေတ်ငွေတထောင်မှာမတတ်မှုမရှိတော့เนาะအဲ့ဒီခေတ်တုန်းကတနေ့တထောင်ကုန်ကျွေးမွေးလှူဒန်းခဲ့တာတွေญาช่วยนารวินทีตุลุกขะเรกุตุกองค์ฤญาซาตลอดเมษัพพยาเนี่ยตรีปีเดศีรณเจ้าญีโกซ้อมไล่ยะเดคะไอ้กุตุอ่ะตุยินเนี่ยมาซ้วยนี่เดกุตุเนาะตุหาเมษัพพยาเยอะยินนารวินทีจีหาเมษัพพยาเนี่ยอะเตยเยบลอกกว่าเรเนาะเตชาไม่ติดไหนหูปอเนาะเมษัพพยาเดอะยินเตซ้องตัวตุเตยได้คําရှင်ตาริพุทธราก็เลยชื่อได้ရှင်อนันดาก็เลยชื่อได้พญาก็เลยชื่อตุเตยตั้วได้คําตุติตานับผิดผิดญาจารย์เมษวพญาสีตุลาชอบได้บาชอบตรงสุอิฑันหิฑันเสตวนันอิติตังคะนิติวิฑันอาหุฑันธรรมราเสนาปิติติสนนันมัมมาดีศีรณเจ้าญีหาเด้ဖျားကိုယ်တိုင်သရင်သုံးပြီးတန်ခါတော်အရှင်မြတ်တွေနေထိုင်တဲ့အကြောင်းကြီးဖြစ်လို့သူ့အတွက်ပီတိဖြစ်ရဆုံးပါလို့ဟောသူလူကလေးကုသိုလ်ကောင်းမှုတွေတဲ့မှာဟိုနတ်ဘဝရောက်တည်ထိုင်အောင်ပီတိဖြစ်ရတယ်လို့သူတို့ဆိုလို့เนาะအခုလည်းဒီမှာဘာကြောင့်လဲဆိုစေရနာဆိုစေရနာအကြောင်းဆောင်ကြီးဟာလည်းပဲဒီလိုပဲကို့အတွက်မှာပီတိဖြစ်နေရမယ်အကြောင်းဆောင်ကြီးသက်ရှင်သမ ्या ကလပတ်လုံးပီတိတွေဖြစ်နေရမယ်လို့သူတို့ပီတိသင်္ဇာနနာမှာမှာဒီပေါ်မှာဖခင်ရဲ့ဆင်းရဲတော်တရင်သုံးတယ်ဆိုတော့အနာတွင်တထေးပြောသလိုပြောလို့ရတယ်အာဝုဋ္ဌံဓမ္မရာစိဏတရားမင်းဖြစ်တော်မူတဲ့မြတ်စွာဘုရားကိုယ်တိုင်တရင်သုံးတယ်ကိုယ်စိတ်ထဲကအာရုံပြုလိုက်ရင်ဒါဖခင်ကိုယ်တိုင်တရင်သုံးတဲ့ကြောင်းလို့သူတို့ပြောလို့ရနော်အရေးကြီးတာစိတ်စေဘာလို့လို့ဆိုစာပေချမ်းကမှဆိုထားတယ်မြတ်စွာဘုရားတတရှိသင်္ချာပဲဖြစ်စေပြိဋိဘံစံမိတာဖြစ်စေစိတ်ထက်တူညီအောင်ထားနိုင်မယ်ဆိုရင်အကျိုးတူညီတယ်လို့သူတို့ပြောတာနော်မြတ်စွာဘုရားရဲ့ရုပ်ဘဝဆင်းရဲတော်သတင်းသုံးတာဟာလေမြတ်စွာဘုရားကိုယ်တိုင်သတင်းသုံးတယ်တခါမြတ်စွာဘုရားရဲ့သားတပည့်ယဟန်နေဒီပေါ်မှာသတင်းသုံးနေပြီးတော့မြတ်စွာဘုရားတရားတော်တွေကို
Lecce Tengja Pocha Hobyo Nime Deya Shiva Nanga Shiyin Deya Shire Deya Shiyin Phyala Shire Eri Shura Nga Jime Su Nusene Sharana Doma Drindo Nire Chao Wanda Piti Pshasya Dilu Sulu Repo No Erago Di Kudu Kaumu Hafi Dota Deta Ma Mya Song Kudu Kaumu Lowa Re Lu Saite Ma Wanda Piti Pshasya Kudu Diyapse Pao Joza Ato Chao Ma Pshapare Deya Chekhen Duroze Breda Pao No Akulu Chao Anlu Dhana Ha Yasavya Kore Nga Kaunzo Dhana Lule Hore Amyeran Kudu Yare Anlu Lule Hore Eri Daime Dhurari Chao Ngo Chao Mbyu Biro Amyeran Kudu Yane Ho Joza Ato Chao Ma Pshetele Lu Kosi Kosi Nalongdo Mbi Joza Ato Na Nyabhase Kondri She's a child, she's a quack. She's a quack, no? Yes. Shimpeya. Shimpeya. Hari Dorodi. Yabodha I. So amma. Chao Anu Dhana Anu Morana Diyaku Na Yujaya Bhago Nipiwe Wanda Chinu Vidi Dupin Yabura I Soma Miyaku Ting Mata Lila Bwamya Chato Tangaro Shimyatu Trindo Nitaya Jinjan Sirana Chandai Adrenai Su Sirana Chandao Nigo Bo Uni Nagawa Kuri Miani Nagawa Taza Sinwe Ludanya Bako I Chang Luwen in Saiwe Tranagon Dilago Saudija Pili, the Yadamago, Nayuja Bago, the Neyaku, Solo Ludan at all, So Sirena, Chow Long Yigo, Arakaka, Kobaka, Dinian Sirena, Chow Dai Ajike, Nayaka Sharo A. Ananaye, Puramya Swa, Adhanaro Mya Chiku, Puzo Luranya Bako I, Chao Lu Pusa, Mengala Akhanadu, Chaya Chimyodo Mujado, Angado, Shimyadu I, Yamao Nai, Ranagondi Lago, Saudi Chapini, Tengan Sashido, Gadaba Wotu, Suzuroku, Angaro Shimyado, Luramako, Sankhewe Bosin, Chuchin Yana, Javiadugu, Sakapago, Ebreda Bong. Ragaunu A, Kudu Amya, Winga Leye, Kamin Kewe, Adwe Dwe Rupi, Ekanju Vija Bago I, Deyadamago, Kudan Puzoja Bago I, Yene Yaku, Ato Bulo Yado, Vihara Dana, Chao Aluro Mengala Kudu Siranadi Nevan Chana I Chao Thao Pan Shiba Siddhari Ikaumu I Phobha Kako Ami Epha
အဖိုးအဖွာဆရာသမားမစားပြီကဘာသူကဘာသာလူနဲ့ပြမတတဝအများတို့အားညအများဝိင္ဃပါကုန်၏ထူအဖြင့်တောမရွာဣရိယာနှင့်ဝိဉ္ဇဉ်ပတ်ချာဝိဉ္ဇဉ်ပတ်ချာရတိတံတို့၌ရတိတံတို့၌ရှိကြကုန်သောရှိကြကုန်သောနတ်အပေါင်းတို့အားနတ်အပေါင်းတို့အားကုသိုလ်အမြကုသိုလ်အမြဝိင္ဃပါကုန်၏ဝိင္ဃပါကုန်၏လောကပါလလောကပါလနမင်းကြီး၄ပါးနှင့်တကွနမင်းကြီး၄ပါးနှင့်တကွသာသနာတော်မြတ်ကြီးကိုသာသနာတော်မြတ်ကြီးကိုချီးညူဆောင်လျှောက်ကြသောချီးညူဆောင်လျှောက်ကြသောတရားမင်းတကောဣတိပတ်ชิมาจาตောชิมาจาตောตาสนาปุญณัตตุอาตาสนาปุญณัตตุอากุตุอัญญากุตุอัญญาเวงะบาโกอิเวงะบาโกอิ31บง31บงจินนิกงตောจินนิกงตောตองสมญาสวาตองสมญาสวาตัตวะรุติตัตวะรุติกุตุอัญญากุตุอัญญาโกติยาจากงนี้ภิเวโกติยาจากงนี้ภิเวโกไส้นะภาโกไส้นะภาชันนาจาติชิจะบาสีกุนตรีชิจะ